ါရှင်တနင်္သာရီသတင်းအစီအစဉ်ကနေကြိုဆိုလိုက်ပါရစေဒီအစီအစဉ်ကိုဒဝဝအဖွဲ့သားတွေကစီစဉ်တင်ဆက်ထားတာပါဒီကနေ့တင်ဆက်ပေးမယ့်အကြောင်းအရာတွေကတော့လောင်းလုံးမြို့နယ်ကြောင်းနေမော်ရွာမှာစစ်ကောင်စီတပ်သား2ဦးပြစ်ခတ်ခံရတဲ့အကြောင်းတနင်္သာရီမြို့ရီစိုးရင်ရီအမှတ်ကိုကျော်လွန်လာလို့ရက်ွက်ကြေးရွာတွေမှာရေကြီးရေလျှံမှုတွေဖြစ်နေတဲ့သတင်းမွန်ပြည်နယ်မှာဘီးလင်းမြို့ရီကြီးနေလို့ရန်ကုန်မော်လမြိုင်ကားလမ်းကိုရှာရီပိတ်ထားရတဲ့အကြောင်းပါရီအိုလံပစ်ပြိုင်ပွဲဖွင့်ပွဲအခမ်းအနားကိုစိမ့်မြင့်ရိုးကနေဤဖဲမျော်စင်အထိလှေတွေစီးနှင်းချီတက်စီပြီးထူးခြားစွာကျင်းပမယ်ဆိုတဲ့သတင်းတွေကိုနားဆင်ရမှာပါ။လောင်းလုံးမြို့နယ်ကြောင်းနေမော်ရွာမှာဒီကနေ့ဇူလိုင်လ26ရက်မနက်ပိုင်းကစစ်ကောင်စီတပ်သား2ဦးပြစ်ခတ်ခံရတယ်လို့ဒေသခံတွေကပြောပါတယ်။ကြောင်းနေမော်ရွာဖျားတောင်ယာယီတက်စခန်းကနေရွာထဲကိုဈေးဝယ်ဆင်းလာတဲ့စစ်ကောင်စီတပ်သား2ဦးပြစ်ခတ်ခံရတာလို့ဆိုပါရယ်စစ်ကောင်စီတပ်သား2ဦးစလုံးသေဆုံးပြီးလက်နက်ခဲယမ်းတွေကိုလည်းပြစ်ခတ်တဲ့အဖွဲ့ကရရှိခဲ့တယ်လို့ဒေသခံတဦးကပြောပါရယ်ပြစ်ခတ်ခံရသူ2ဦးစလုံးသေဆုံးတယ်ဆိုတဲ့ပြောဆိုချက်အပေါ်ဒဝဲဝက်ကတီးခြားအတည်ပြုနိုင်ခြင်းတော့မရှိသေးပါဘူးအဲ့ဒီဖြစ်စဉ်ဖြစ်ပြီးတဲ့နောက်ဖျားတောင်စစ်ကောင်စီယာယီစခန်းကကြောင်းနီမော်ရွာထဲကိုလက်နက်ကြီးနဲ့နှစ်ချက်ပြစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်ကျောင်းလာဆယ်ရက်ကလည်းကြောင်းနီမော်ရွာပြူစောတီဒုခေါင်းဆောင်စီးလာတဲ့ကားပြစ်ခတ်ခံရပြီးကားနဲ့လက်နက်တွေကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတင်ဆက်ရရှိခဲ့ပါတယ်မိုးအဆက်မပြတ်ရွာသွန်းမှုကြောင့်တနင်္သာရီညရေဟာစိုးရင်ရီအမှတ်ထက်၄ဘီကျော်ကိုရောက်ရှိနေပြီးရက်ွက်ကြေးရွာတချို့မှာရေကြီးရေလျှံနေတယ်လို့မျိုးကန်တွေကပြောပါတယ်ဇူလိုင်လ21ရက်ကစမြေရီတက်လာပြီးဇူလိုင်လ24ရက်မှာတော့တနင်္သာရီမြေရီဟာစိုးရင်ရီအမှတ်18ပေကိုကျော်လွန်ပြီး21ပေကိုရောက်ရှိလာတာဖြစ်ပါတယ်။မြေရီဆက်တက်လာနေပြီးအန်ရရီအမှတ်24ပေကိုရောက်ဖို့2ပေကျော်ပဲလိုပါတော့တယ်။မြေရီတက်လာနေတာကြောင့်တနင်္သာရီမြို့အတွင်းလမ်းတွေနဲ့လူနေအိမ်တချို့မှာရေဝင်ရောက်မှုတွေဖြစ်ပေါ်နေပါတယ်။မြစ်နဲ့နီးတဲ့ရွှေလိပ်ပြာနဲ့မွန်ဆူရက်ွက်ကြေးရွာတွေမှာရေကြီးရေလျှံတာတွေပိုဖြစ်များပြီးတော့ရေဝင်ရောက်မှုပိုများတဲ့နေအိမ်တွေကတော့အပေါ်ထက်ကိုပြောင်းရွှေ့နေရတယ်လို့ဆိုပါတယ်။နှစ်စဉ်ဇူလိုင်လနဲ့ဩဂုတ်လတွေမှာမိုးကြီးလေးရှိတာကြောင့်တနင်္သာရီမြစ်ရေဟာစိုးရင်ရေအမှတ်ကိုကျော်လွန်လေးရှိပါတယ်။တနင်္သာရီတိုင်းအတွင်းကမြို့နယ်အများစုမှာလည်းမိုးသည်ထန်စွာရွာသွန်းမှုကြောင့်ရေကြီးရေလျှံမှုတွေဖြစ်ပေါ်နေပါတယ်။လူနေအိမ်တွေထဲရေဝင်ရောက်နေတယ်လို့ကားလမ်းတွေပေါ်မှာလည်းရေကျော်မှုတွေဖြစ်ပေါ်နေတာကြောင့်တချို့နေရာတွေမှာကားလမ်းပိတ်ဆို့မှုတွေဖြစ်နေပြီးဆက်လေတွေနဲ့သွာလာနေရတာတွေလည်းရှိနေပါဗျ။မိုးလေဝသနဲ့ဇလဗီဒာညံ့ချမှုဦးစီးဌာနကတော့ရခိုင်ပြည်နယ်၊ကရင်ပြည်နယ်၊ပဲခူးတိုင်း၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနောက်နှစ်ရက်အထိမိုးဆက်ကြီးနေမှာဖြစ်တယ်လို့ထုတ်ပြန်ထားပါဗျ။မွန်ပြည်နယ်ဘီးလင်းမြို့မှာမြစ်ရေမြင့်တက်လာတာကြောင့်ဘီးလင်းမြို့ပေါ်ရက်ွက်နဲ့ကြေးရွာတချို့မှာရေကြီးရေလျှံနေပြီးရန်ကုန်မော်လမြိုင်ကားလမ်းပေါ်ရေကျော်နေလို့ကားတွေဖြတ်တန်းခွင့်ကိုယာယီပိတ်ထားတယ်လို့ဒေသခံတွေနဲ့လူမှုကူညီကယ်ဆယ်ရေးအဖွဲ့တွေစီကနေသိရပါဗျ။ကားလမ်းတချို့နေရာတွေမှာနှစ်ပေခွဲအထိရေကျော်နေပြီးရေစီးတန်မှုကြောင့်ကားကြီးကားသေးတွေဖြတ်တန်းလို့မရလို့လမ်းကြောင်းပိတ်ထားတာဖြစ်တယ်လို့ဆိုပါဗျ။မြင့်ရင်မြင့်တက်လာမှုကြောင့်မြစ်ကမ်းဘေးရက်ွက်ကအင်ချီ180ကလူဦးရေ800ကျော်ကိုယာယီရေဘေးရှောင်စခန်းစီကိုပြောင်းရွှေ့ထားရတယ်လို့လူမှုကယ်ဆယ်ရေးအဖွဲ့ဝင်တဦးကပြောပါတယ်။မိုးသည်ထန်စွာရွာသွန်းမှုကြောင့်ဇူလိုင်လ25ရက်ညနေပိုင်းကစပြီးဘီးလင်းမြစ်ရေကမြင့်တက်လာတာဖြစ်ပါတယ်။ဇူလိုင်လ26ရက်ဒီကနေ့မနက်ပိုင်းမှာတော့ဘီးလင်းမြစ်ရေဟာစိုးရင်ရေအမှတ်အထက် 85 စင်တီမီတာအထိမြင့်တက်လာပြီးမြစ်ရေဆက်တက်လာရင်ရွှေပြောင်းရမယ့်အိမ်တွေအခုထပ်ပိုများနိုင်တယ်လို့ကယ်ဆယ်ရေးအဖွဲ့တွေကပြောပါတယ်။အရေးကြီးကိစ္စနဲ့ခရီးသွားလာဖို့လိုအပ်သူတွေကိုလူမှုကယ်ဆယ်ရေးအဖွဲ့တွေကလှေနဲ့ကူညီပို့ဆောင်ပေးနေတယ်လို့ဒေသခံတွေကပြောပါတယ်။2024ခုနှစ်ပါရီအိုလံပစ်ပြိုင်ပွဲဖွင့်ပွဲအခမ်းအနားကိုဒီကနေ့ဇူလိုင်လ26ရက်မြမစံတော်ချိန်ညတကောင်ရန်12နာရီအတိမှာစီကားတိုက်ညိုက်စွာကျင်းပတော့မှာဖြစ်ပါတယ်။ပြင်သစ်နိုင်ငံမှာကျင်းပနေတဲ့2024ခုနှစ်ပါရီအိုလံပစ်ပြိုင်ပွဲဖွင့်ပွဲအခမ်းအနားကိုစိမ့်မြင့်ရိုးကနေဤဖဲမျော်စင်အထိလှေတွေနဲ့ချီတက်ပြီးတော့ထူးထူးခြားခြားကျင်းပမှာဖြစ်တယ်လို့သိရပါတယ်။သမိုင်းကြောင်းတလျှောက်အိုလံပစ်ပြိုင်ပွဲဖွင့်ပွဲအခမ်းအနားတွေကိုအားကစားကွင်းမှာပဲအမြဲတမ်းကျင်းပခဲ့တာဖြစ်လို့ဒီဖွင့်ပွဲအခမ်းအနားဟာအိုလံပစ်ပြိုင်ပွဲသမိုင်းတလျှောက်မှာအထူးခြားဆုံးဖြစ်လာတော့မှာဖြစ်ပါတယ်။ပါရီအိုလံပစ်ပြိုင်ပွဲဖွင့်ပွဲအခမ်းအနားမှာဆလင်းဒီယွန်နဲ့လေဒီဂါဂါတို့ကတွဲဖက်တီဆိုဖျော်ဖြေကြမှာလည်းဖြစ်ပါတယ်။အားကစားကွင်းပြင်ပမှာကျင်းပတဲ့အိုလံပစ်ပြိုင်ပွဲတွေထဲမှာစိမ့်ညစ်ရိုးတလျှောက်6ကီလိုမီတာခရီးကိုလှေရွေစီခရီးနှင်ပြီးဤဖဲမျော်စင်အထိတွားရောက်မှာဖြစ်တဲ့အတွက်ဒီဖွင့်ပွဲကျင်းပခြင်းဟာထူးခြားချက်တစ်ခုဖြစ်နေပါတယ်။
ခုလိုနားဆင်ပြီးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ပရိသတ်ပေါင်းတို့ကိုရော့စိတ်ပါကျမ်းမာချမ်းသာကြပါစေကပေးမျိုးမျိုးကနေလည်းအမြန်ဆုံးလွတ်မြောက်နိုင်ပါစေလို့ဒဝဲဝဲအဖွဲ့သားတွေကဆုမွန်ကောင်းတောင်းလိုက်ပါတယ်ရှင်